မဲ့ဟဲ့ကနေဟိုဒါဒီလိုကအလုံးတိုင်းတော့ငါတို့မလုံးအလုံးတိုင်းမလုံးအလုံးတိုင်းမလုံးရင်လည်းမကောင်း10လုံးတစ်လုံးလုံးခဲပဲဟိုဒါလေးကျတော့တိတ်ပတ်ရတဲ့လမ်းကြောလေးကစင်ပြေလုံးပေါ့ဟိုဒီဘက်က CPU ကဒီဘက်က UFS ပါ UFS ပေါ်မှာ IC လေးတစ်လုံးတင်ထားတာဟိုတနေ့ကဟွာရတယ်လေဗီဒီယိုရတယ်ရုံးမှာ IC အလုပ်ကလေးတစ်လုံးတင်လာတယ်ဒီမျိုးမှာဒီကတိတ်နေပတ်ကိုခွာမှာက CPU ခွာမှာဆိုတော့ဟိုဘက် UFS ဘက်ကိုအမှုကကူးမှာပဲလေဟုတ်အမှုကူးတာသက်တာအောင်လို့ IC အလုပ်ခွာထားပြီးသား IC တွေအဲ့UFS အကြောင်းမှာပက်လက်ကလေးတင်ပြီးတော့တိတ်နေပတ်အမှုကသူကအဲ့ IC ကဟိုပို့ပြီးတော့စုပ်ဟိုကရှိတ်ကြွသက်တာဘူးတော့ကျွန်တော်အားဖြင့်တော့အွန်ဒီမဲ့လို့ဒီကိုဒီဝါဒီဒီဝါဒီကျန်ဒီဘောဒီတော့ချိန်တော့တိတ်မပါဘူးနော်ဘဲမှာနဲ့ပါအောက်မှာပါအောင်ဘာလို့ဟိုကောင်ကတော့ရောက်အမျိုးဆိုတော့ဒါနဲ့ချိန်တန်းရှင်းလိုက်လို့လည်းရတယ်အဲ့ဒါကျတော့ဟိုပါပေါ့ဘယ်လိုကြီးကိုတဘာရင်မိသားအနေနဲ့မှရတယ်ဒါမျိုးဆိုဒီနေ့ကတော့ရှင်းတယ်လို့ဟိုနဲ့ဇာကနာနဲ့ရှင်းလို့တော့ရတယ်
ဒါနဲ့အရင်ဆုံးချိတ်မရှင်းမနဲ့ခဲရှင်းရုံးနဲ့ခါလေးခဲရှင်းလိုက်တော့အဲ့လိုကစီစဉ်လေးတွေကျတော့ကိုကြုံနေတဲ့ဘုံရဲ့အချိန်နဲ့ကြည့်ပြီးတော့လောက်ရတယ်ပုံသေးဘာပြီးရင်ဘာလောက်ရမလဲဆိုပြီးတော့ပုံသေးမရှိဘူးအဲ့တော့ကိုရဲ့လက်ခတ်မှုခုနခဲချင်းကျိုးနဲ့ရှင်းလိုက်တာကစိတ်ကမရှိသလောက်ဖြစ်သွားတယ်နော်dạ Indian hai rồi dạ ဟမ် Indian này dạ ကျောင်းပါလား ဟိုပတ်တိုင်းပြန်နေတာ Indian hai nhiều quá အဲ့ဒါချိတ်ကြောင်သွားတယ်ဒီတော့တကယ်တော့ချိတ်သိပြီးတော့မကြမ်းဘူးကွာခေါ်တာပေါ့ có phải ဒါမဲ့အခုဒီမှာမိန်းတာတွေတွေ့ရလား rồi မဖွေးပဲနဲ့ mình မိန်းတာအဲ့ဒါလေးလိုက်ပြီးတော့ဖွေးအောင်လုပ်ပြရမလုပ်လို့မရဘယ်လိုမျိုးနည်းနည်းလေးပဲဘယ်အရင်တော့ကနည်းနည်းလေးပဲခုကန10ကနန်းလောက်ကလေးပဲဆိုရင်တော့ဒါကနာလေးနဲ့ဒီလိုလေးလိုက်ချစ်လိုက်ရုံနဲ့လည်းရလေးနဲ့ဒီလိုလေးနောက်ကဟိုအလဲကဒါလောက်ကလေးအဲ့လောက်ကလေးတွေပေါ်သွားရင်ရမမြင်အောင် nghe tiền ခုနကလုံးလိုက်တယ်ပဲလား ao sườn လိုလေးလေ có gì đó အဲ့လိုလေးပေါ်သွားရင်ရဒါပေမဲ့ဒီအတွက်များကြတော့အဲ့ဒါပြင်းစရာဖြစ်သွားတယ်အဲဒီအတွက်များ ဘာလုပ်လဲကျိုးနေနဲ့လောင်းတယ်
IC ဘောလောက်တယ်လို့လေIC ဘောလောက်တယ်လို့လိုက်လုပ်ပြီဒါကြတော့ဟိုလိုမျိုးလေးမှာကောင်းလှုပ်เสียလေးနဲ့အဲ့နာပါပဲနော်ဘုလိုမျိုးမဲနေတဲ့ပင်လေးတွေကိုပြန်ပြီးတော့ခွေးအောင်ဆိုပြီးတော့ခဲစီကျွေးတဲ့ခဲစီညှစ်ဖို့လေအဲ့လိုညှစ်ဖို့ကထွက်တယ်ဝိုင်းစရကထွက်တာဒီမှာတော့ဒီလိုပါပဲဟိုကလည်းခဲစီနဲ့ချင်းစီနဲ့ရောတာပတ်ယူနေတယ်ဒီ对ကျောင်းမိမှာကသူ့ရဲ့အားနည်းချက်ကလို့ဟိုတနေ့ကပြောတဲ့မော်ဒယ်အမြင့်နေဘာမှမလုပ်ရဘဲနဲ့တုံးရင်းနဲ့သိရတယ်ဆိုတာသူ့ရဲ့အားနည်းချက်ကခဲသားအားနည်းချက်ခဲသားဟောဖြစ်တော့ခဲသားမာတာခဲသားမာတော့လျှက်ကူကဒေတာခုကမကောင်းတော့အနာကမကောင်းတော့သုံးတဲ့လူကဖိခွာသုံးတော့စီမီကဒါအလုံးလိုက်လို့ရတယ်အဲ့မှာခဲရမှာတော့ဒေတာထောက်ပါပိုင်းကကောင်းကောင်းမစီးစင်းနိုင်လောက်ကလောက်ရမယ်သုံးတဲ့လူကသုံးမှတော့ခိုင်းမှတော့သူကလောက်ရတော့လောက်မယ်ဆိုရင်တော့လေခဲတာမာနေတော့လောက်ကဖြောင်းတတ်အောင်လုံးတော့မရအဲ့မှာစီဒီဝရမ်းပြပြီးတော့ပါဝါသေးတယ်အဲ့ဒါငါတို့ကအခုလိုမျိုးပြန်ပြီးတော့ဟို
ခဲအစ်စ်လောင်းပေးတယ်ခေါ်တာပေါ့โอเคလေးနဲ့โอเคလေးနဲ့လောင်းပြီးတော့ပြန်ကပ်ပေးတယ်ကောင်အဓိကခဲသားကောင်းကောင်းဆွဲအောင်လုပ်ပေးဖို့ရလို့တခြားဘုတ်တွေတခြား brand တွေနဲ့မတူဘူးကွာခဲဆွဲဖို့ဆိုတဲ့ကိစ္စကြီးကိုတော်တော်ဦးစားပေးရတယ်တကယ်တော့ဒီကောင်လေးကချိတ်နေတယ်မစိုးချိတ်နေတယ်အပေါ်မီပေါ်တွေလို့မစိုးချိတ်ကမစိုးပဲနဲ့ခဲသားဘိုးကမာတယ်ခဲဆိုဒီပင်အမြင့်တွေရတယ်မာတယ်ဟုတ်ပင်အမြင့်ဒါကြောင့်မလို့ဒီဘုရားကဆွလာခဲကျွေးရတယ်